မင်္ဂလာပါခင်ဗျာဒီဇင်ဘာလ26ရက်နေ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ကျွန်တော်တို့ပြပိုးခဲ့တဲ့သတင်းပြပိုးချက်တွေအရဒါလောက်ကန်ညီတော်မှာရှိတဲ့ပြီးခဲ့တဲ့သူတို့တင်ထားပြီးတဲ့မြို့တွေပေါ့နော်ကွန်လုံတို့ချင်းရွှေဟော်တို့ဒီပတ်ပတ်လျာစခန်းတွေကိုတစ်စခန်းမှာတယောက်နှစ်ယောက်ပဲထားပြီးတော့ရှိသမျှအင်အားတွေဆွဲထုတ်ပြီးတော့လောက်ကန်ကိုပို့နေပြီလို့ကျွန်တော်သိရပါတယ်ခင်ဗျာဒါကမြောက်ပိုင်းသုံးဖွဲ့ပေါ့နော်ဒီ MND အဓိကပေါ့ဒီဖွဲ့ရဲ့အင်အားချိနေလာတာကိုပြတာလည်းဖြစ်ပါတယ်ဒါမှမဟုတ်လေလောက်ကန်ကိုရင်ထိုက်အားလိုက်မရရအောင်ယူမယ်ဆိုတော့ရွေချက်နဲ့ယူတဲ့သဘောမျိုးလို့ကျွန်တော်အနေနဲ့ယူဆတာဖြစ်ပါတယ်ဒေတာကန်ဒီကထပ်ပြီးတရင်ပေးဖို့လေချင်းရွှေဟော်နန်းတက်သွားတဲ့လမ်းကိုဖျက်တောက်ပေးဖို့ဒေတာကန်ဒီကတရင်ပေးဖို့ဒီလမ်းကနေပဲဒါရိတ်ခါတွေတဲတယ်ကြီးစံတွေတဲတယ်လူနာတွေတဲပြီးနန်းတက်တယ်မှာဆွေးသွားကုလို့ပေါ့နော်ဒေတာကန်ဒီကဒီအခြေအနေတွေကောင်းကောင်းသိနေတာဖြစ်တယ်တော့အခုတရင်နေပေးဖို့တာဖြစ်ပါတယ်ခင်ဗျာကော့ဂရီမှာဒီ KKO ခွဲထွက်အဖွဲ့ကြီးဒီကျန်းဖတ်ဖွဲ့မိရှုဖြက်စီလိုက်တာကြောင့်ပြည်သူလူထုနေ16လုံးမီလောက်လို့ကြေထားပါတယ်ကျွန်တော်တို့အကူအညီတောင်းခံလာတဲ့ဟာလေးဖြစ်ပါတယ်ဒါတော့တကယ်ချင်းမိတ်ဆွေများစုပေါင်းပြီးတော့ဒီ Lyco ကျင်းထောင်မှာရှိတဲ့စစ်တီရဲဘော်ဖွဲ့ဝင်တွေကိုပို့ထားတဲ့အစားအသောက်တွေဒါပို့ထားတာကြာပြီးမရောက်သေးဘူးပေါ့နော်အခုချိန်နေမရောက်သေးဘူးဆိုတဲ့အကြောင်းကျွန်တော်တို့ပြောလာတယ်ပေါ့တော့သက်ဆိုင်ရာတာဝန်ရှိသူတွေနေနဲ့ဒီလမ်းမဆက်သွေးကြီးနဲ့ခွင်လန်းတာတာနဲ့ပေါ့နော်သူတို့ရည်ရွယ်တဲ့သူတို့ရဲ့မိတ်ဆွေတကယ်ချင်းတွေစီကိုရောက်အောင်ပို့ပေးကြပါလို့ရတရခံပါတယ်ခင်ဗျာဆိုတော့ဒီမှာ NHK တည်င်းဌာနကတည်င်းတဲ့ဖို့ဖော်ပြခဲ့ပါတယ်ဒီဖော်ပြချက်ကိုလည်းမကြာခင်မှာပြန်ပြီးဖြုတ်ချလိုက်တယ်ပေါ့အဲ့ဒါကလက်ရှိမြောက်ပိုင်းသုံးဘွဲ့ရဲ့စစ်စင်ကြီးပစခင်မှာတရုတ်နဲ့ညှိနှိုင်းဆက်သွယ်တာတွေလှုပ်ဆောင်ခဲ့တာရှိတယ်လို့သိရပါတယ်တရုတ်ကဆက်သွယ်တာရှိတယ်လို့ပြောတယ်ပေါ့နော်ဆိုတော့ဒါကိုလည်းကျွန်တော်တို့ဒီပြည်တွင်းမီဒီယာတစ်ခုဖြစ်တဲ့ MD News ကနေပြီးတော့ဒါတည်င်းသုံးသက်ချက်ပုံစံမျိုးရေးထားတဲ့ဆောင်ပါတဲ့ပုံမှာကျွန်တော်ဖတ်ထားတာဖြစ်ပါတယ်ဒီသတင်းကို TNN ပြောရေးဆိုခွင့်ရှိသူကထုတ်ပြောခဲ့တာဖြစ်ပြီးတော့ NHK သတင်းဌာနကဖော်ပြခဲ့တာဖြစ်ပါတယ်ဒါပေမဲ့သတင်းလည်းခုနပြောသလိုပဲမကြားခဲ့မှာပြုတ်ချသွားခဲ့တယ်ဆိုတော့ဒီဆောင်ပါတဲ့ရဲ့နောက်ဆက်တွေမှာကျွန်တော်စိတ်ဝင်စားစရာနောက်တစ်ချက်ပါတာဘာလဲဆိုတော့ဒီ American ရဲ့ NDA budget ဆိုရှိပါတော့အရင်တော့ NUG ဘယ်လောက်ထောက်ပံ့မယ်လူသားချင်းစာနာမှုဘယ်လောက်ပါဒီ budget တွေအကုန်လုံးကိုပြုတ်ချခဲ့တာဖြစ်ပါတယ်ဆိုတော့ပြီးခဲ့တဲ့ရက်ပိုင်းကပဲAmerican နိုင်ငံရဲ့ဝန်ကြီးဌာနကမြန်မာနိုင်ငံကအကြမ်းဖက်မှုတွေနဲ့ပတ်သက်ပြီးတော့ဒါစစ်တမ်းနဲ့ဆောင်ထုတ်ပြန်ခဲ့ပေါ့ဒီစစ်တမ်းနဲ့ပတ်သက်ပြီးတော့လည်းတော်တော်လေးလူသိရှင်ကျဖြစ်ပြီးတော့ဒါအချက်တကွဲကျူးနေဖြစ်ရတော့သူတို့ကိုယ်တိုင်ပြည်သူလူထုအကြမ်းဖက်မှုတွေပေါ်ပေါက်လာတာဖြစ်ပါတယ်ဆိုဒီလိုပေါ်ပေါက်လာတာဖြစ်တဲ့အတွက်ဒါကိုဖြုတ်ချတာလားလို့လည်းပြန်စဉ်းစားစရာဖြစ်နေပါတယ်ခင်ဗျာဒါပေမဲ့ဒီ budget တန်90ကျော်54တန်း54တန်းအမေရိကန်ရဲ့ budget တွေမပါဝင်လာတာမရှိဘူးပေါ့မရှိဘူးဆိုတော့တွေးမိတဲ့လောက်တော့ဟုတ်ရှိပါမယ်အမေရိကန်လည်းဒီ Ukraine နဲ့ Israel ကိုဒါ target ထားပြီးတာထောက်ပံ့နေတာဖြစ်တဲ့တို့ကမြန်မာနိုင်ငံကဒီအကြမ်းဖက်ဖွဲ့တွေကိုအရေးမပါလောက်ဘူးဆိုတဲ့အတွင်းနဲ့ဖြုတ်ချထားခဲ့တာလည်းဒါဖြစ်နိုင်တာပဲပေါ့နော်ဒါကပြောရမယ်ဆိုလို့ရှိရင်နောက်ဆုံးလို့တော့ပြောလို့ရတယ်ဘာကြောင့်လဲဆိုတော့အမေရိကန်ရဲ့သမ္မတရွေးကောက်ပွဲကနောက်တစ်ဆက်ထပ်လာမှာဖြစ်ပါတယ်နောက်ထပ်သမ္မတဒါဒီမိုကရက်ကမဖြစ်ပဲနဲ့ Republican ကဖြစ်မယ်ဆိုလို့ရှိရင်ဒီ budget ထောက်ပံ့တဲ့အစီအစဉ်တွေကဒါအရင်ရက်ပိုင်းကကျွန်တော်တင်ပြခဲ့သလိုပဲအလိုလိုဖြစ်ဖြစ်နဲ့ဖြတ်တောက်ဖယ်ရှားခံရမှာဖြစ်ပါတယ်သူတို့ရဲ့မြုံမှန်းထားတဲ့ဒီငွေကြေးအခြေအနေကတော့ဒီမှာနေပြီးဆုံးသွားပြီဖြစ်ပါတယ်နောက်ခါတော့မွန်ပြည်နယ်ရင်းမြို့နယ်မော့ကနေနဲ့ဆန်ပြကြာကျူတရလုံညင်ကိတ်ကိုချောင်းပစ်ခံရတယ်ပေါ့နော်ချောင်းပစ်ခံရတဲ့အချိန်မှာ BGF တူကြဆောင်တယ်အဲ့ပြင်းနာမှာဆေးရောက်နေတဲ့အရတားမျိုးသမီးတူတန်းရရရှိတယ်ပေါ့နော် last show ကိုမနေ့ကရမြို့နယ်ခက်လန်လန်ကဒီရွာတွေကိုခြေပြုတ်ပြီးတော့ကတ်လာတာရှိပြီမဲ့အရင်လည်းဒီလိုကတ်လာတာမျိုးရှိပါတယ်ဒါခြေမိုးလိုက်တယ်လို့သိရပါတယ်ထိရမှုရှိတယ်လို့သိရပါတယ်ချို့နေရာတွေလက်နဲ့ကြည်လန်ပြတယ်လို့သိရပါတယ်ဒါဒီရွာနဲ့မင်းကြီးတဲ့နေရာတွေမှာနော်ရောဘတ်ဂျန်နေတဲ့မှာခြံနေတဲ့မှာတိုးနေတဲ့မှာခုံလို့ရှိရင်လက်ပြတယ်လို့သိရတယ်ဒါဆိုအဓိကတော့ drone လာချခြင်းတဲ့ပုံမှာရှိပါတယ်အဲဆိုလာရှိုးဆွဲရနေပြီး MI 35တက်တယ်လို့ကျွန်တော်ထင်ပါတယ်ဒါကြောင့်မလို့လာရှိုးကိုဒီလိုမျိုးလာပြဖို့ဒါဂျန်စီတဲ့အချိန်မှာပဲဒီလိုအခုလိုတိုက်ခိုက်မှုတွေခံလိုက်ရတာဖြစ်ပါတယ်ဆိုတော့ဒီလိုပဲဒီနေ့ညပိုင်းမှာလည်းဒါအတနက်တန်ချိုးချတယ်ဆိုတော့မစိုးရင်မှလည်းဒါ drone ပြန်လာလို့ drone ပြစ်ချနိုင်လိုက်တယ်လို့သိရပါတယ်ခင်ဗျာဒီသတင်းနဲ့အတူတူပဲနောက်ထပ်အတိမပြုနိုင်သေးတဲ့တဲ့တဲ့ဘောရတာလာရှိုးတရုတ်တင်ညိုင်ထဲမှာ PDF တွေဖန်ဆင်းရမယ်လို့သိရပါတယ်တော်တော်များလို့ပြောပါတယ်အတိအကျတင်ရပြောမှဆိုတော့ဒါတိကျတင်ဆိုတော့သူတို့တင်ရပြန်ပြီးတိကျတဲ့အချိန်တွေကျွန်တော်ပြန်ပြောပြတာပါတယ်တင်ရတော့ confirm မလုပ်နိုင်ပါဘူး90နဲ့တူဦးလို့လည်းသိထားတယ်ဒါကျွန်တော်တို့ဆက်ပြီးတော့ဒီပြုနေသေးပဲဖြစ်ပါတယ်ခင်ဗျာနောက်ကတော့ဒါခေတ္တကတင်တဲ့တင်အမှားပေါ့နော်ခေတ္တကတင်တဲ့တင်အမှားတော့ပြီးရရဲ့ကဒါနန်းနေနေကိုဒါ short ride တုံးနေပြစ်ထည့်တယ်လို့သူတို့ကပြောပါတယ်ကျွန်တော်တို့ဒီပတိန်ကြီးဘက်မှာကြားရပောက်ကွယ်ရတယ်လေကျွန်တော်တို့တွေ့တယ်ပေါ့နော်ဘယ်ပြန်နေဘလို့ပြစ်တာလဲတော့မသိဘူးနန်းနေလည်းကြားလားမကြားလားမသိဘူးဒါပေမဲ့တိုင်းမှုကတော့ဒါဆုံးတယ်လို့သူတို့ကပြောတယ်ဒါပေမဲ့တရင်ရပဲဒီနေ့ပဲတိုင်းမှုကတော့ဟိုမှာပြင်ဦးလေးမှာရှိတဲ့ဆက်ပြစ်ခွင့်မှာတနက်ပြစ်ပြန်ခွင့်မှာဒါစုချီမြင့်နေတယ်ကျွန်တော်တို့မြင်တွေ့ရတာဖြစ်ပါတယ်ခင်ဗျာ
ဒါတော့ခေတ်တည်းကတော့ပုံမှန်တိုင်းလင်းကြီးညာကြီးရင်းနေကြပဲပေါ့နော်ညာကကျွန်တော် Telegram မှာသတင်းတင်လိုက်တယ်အဲ့ဒါကပါလဲဆိုတော့ဖြူးမျိုးနယ်က PDF ကအချို့ဖော်ကားတွေနဲ့ထွက်သွားတယ်ပေါ့နော်ဒါကိုတော့ကျွန်တော်သိလိုက်တယ်ကျွန်တော်ကညောင်မင်တာဘက်ကိုသွားတယ်လို့ထင်ပြီးတော့တင်လိုက်တယ်ဒါပေမဲ့အဲ့ဒီကားတွေကညောင်မင်တာသွားတာဟုတ်လားမဟုတ်လားမသိဘူးပဲဒီလက်တန်ကွယ်ဘက်မှာသွားပြီးတော့တိုက်ပွဲဖြစ်တော့သွားမယ်ဆိုလို့ရှင်တော့ဒါခကြီးကတော့ဘာမှမဝင်ဘူးသွားတိုက်နိုင်တဲ့အနေထားတော့ရှိတယ်ဆိုတော့သူတို့ခက်လန်လန်ကနေအလို့သွားတဲ့သဘောပါလင်းက6မိုင်နေသွားတဲ့သဘောတော့မဟုတ်ဘူးပေါ့နော်ဒီလိုလေဖြစ်နိုင်တယ်ပေါ့ကျွန်တော်တွေ့ပါဇဟားနေထွက်သွားတဲ့ကားတွေကအဲဒီနတ်တန်ဝင်ကိုသွားတိုက်တယ်လားဆိုတော့ကျွန်တော်သံသယရှိပါတယ်ခင်ဗျာနောက်တစ်ခုကတော့ဒါကျွန်တော်ဗီဒီယိုဒီတင်နေတဲ့အချိန်မှာအကူအညီကြောင်းလာတယ်ပေါ့နော်အဲ့ဒါကတော့လူပြောက်ကြောင်ညာဖြစ်ပါတယ်လူပြောက်ကြောင်ညာကတော့နာမည်ကတော့ကိုအောင်စောစောရဲထုတ်ခေါ်ညီလေးဖြစ်ပါတယ်အသက်က39နှစ်ရှိပါပြီစိတ်ချမ်းမကြီးစီယုံမှာဒါတင်သားရင်းနဲ့ဒါစိတ်ချမ်းမကြီးစီယုံကနေထွက်လာပြီးတော့တခြားရွာတစ်ခုမှာသွားရောက်နေထိုင်နေ2ရက်လောက်နေထိုင်ပြီးတော့ဒါဖခင်မပလီတော့စိတ်မဆိုးပျောက်သွားတယ်ပေါ့နော်စိတ်ကျမ်းမရင်မကောင်းတဲ့သူဖြစ်တဲ့အတွက်ကိုအောင်စောစောရဲထုတ်ခေါ်ညီလေးအသက်39နှစ်ကိုတွေ့ခဲ့လို့ရှိရင်ဒါတွေ့တဲ့သူတွေအနေနဲ့ကျွန်တော်ဒါဆက်သွယ်ပြီးအကြောင်းကြားပေးနိုင်ပါတယ်ခင်ဗျာကျွန်တော်အနေနဲ့သူတို့မိသားစုကိုပြန်ပြီးတော့ဆက်သွယ်ပြီးတော့အကြောင်းကြားပေးမှာဖြစ်ပါတယ်ခင်ဗျာဒီကျွန်တော်ရဲ့ post ကိုလည်းဒါ like and share လေးလုပ်ပြီးတော့အများသိအောင်လေးကူညီပေးကြပါအောင်လို့ကျွန်တော်အနေနဲ့တောင်းဆိုချင်ပါတယ်ခင်ဗျာဒီဗီဒီယိုပြန်ပြီးယူတင်ပေးတာပဲဖြစ်စီပေါ့နော်ဒီလိုလေးကူညီပေးကြပါအောင်လို့တောင်းဆိုပါတယ်ခင်ဗျာအားလုံးကျေးဇူးတင်ပါတယ်မင်္ဂလာရှိတဲ့ညလေးဖြစ်ပါစေခင်ဗျာကျွန်တော်ရဲ့ဗီဒီယိုလေးကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်ရဲ့သတင်းလေးကိုဦးဆုံးကြည့်ချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ Telegram ကို Subscribe လုပ်ထားလို့ရပါတယ်ဒီလိုပဲကျွန်တော်ရဲ့ဗီဒီယိုလေးကိုအစ်စ်ပေါ်လာတိုင်းကြည့်ချင်တယ်ဆိုလို့ရှိရင်တော့ဒီ YouTube Channel ကို Subscribe လုပ်ထားပြီးတော့ Bell ကောင်းလောင်းလေးကိုနှိပ်ထားလို့ရှိရင်လည်းလူတီတက်မှာဖြစ်ပါတယ်နောက်တစ်ခုကတော့ဒါ TikTok Channel ပါ TikTok Channel မှာလည်း Follow လေးလုပ်ထားပေးကြပါဦးခင်ဗျာကျွန်တော်ကဒီကျွန်တော်နိုင်ငံအနေထားရကျွန်တော်တို့က monetization တွေ try လုပ်မရပါဘူးအဲ့တော့ try လုပ်မရတာဖြစ်တဲ့အတွက်ကျွန်တော်တို့ကဝင်ငွေလုံးဝမရှိပါဘူးအဲ့အတွက် YouTube ကလည်းဝင်ငွေမရှိဘူးလို့ဒီ TikTok Telegram ဘယ်မှာဝင်ငွေမရှိပါဘူးအဲ့ကြောင့်မို့လို့ကျွန်တော်တို့ media တွေအနေနဲ့ရည်ရှိရက်တည်ဖို့အတွက်အထောက်ပံ့လိုအပ်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်တို့သတင်းတွေကြည့်ရှုအားပေးနေတဲ့ပြည်သူတွေအနေနဲ့နည်းတယ်များတယ်တော့မဟုတ်ဘူးเนาะတက်နိုင်တဲ့လောက်လေးကူညီထောက်ပံ့ပေးကြပါအောင်လို့ကျွန်တော်ပြောချင်ပါတယ်ခင်ဗျာကျွန်တော်ကူညီထောက်ပံ့နေတယ်ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ TikTok Telegram နဲ့ YouTube channel တွေမှာကျွန်တော်ရဲ့ဖုန်းနံပါတ်ကိုရေးထားပေးတာဖြစ်ပါတယ်ဒီ video ရဲ့အောက်က description စာရဲ့အောက်ထပ်မှာလည်းကျွန်တော်ရေးထားပေးမှာဖြစ်ပါတယ်အများကြီးကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲအကျဉ်းကြပါစေမင်္ဂလာရှိတဲ့ညချမ်းလေးဖြစ်ပါစေ